ลสวัสดีค่ะ Hello สวัสดีครับ do you speak English เอ่อ sorry นะ no นะคะ ဘယ်လိုလဲသူကထိုင်းဝင်ပြောတဲ့ဘုဒ္ဓခေါ်ရော อ๋อမြန်မာလား Oh yeah မြန်မာမှာရှင်မင်္ဂလာပါ Oh my gosh ကိုလူမျိုးနဲ့ပြန်တွေ့ရတော့ဝမ်းသာလိုက်တာရှင် အော်ဟုတ်ဒါနဲ့လေအမအတန်ဘာဖြစ်နေရလဲတိုင်းရင်းသားမလို့လားယင် မဟုတ်ဘူးညီမလေးအမAmerica မှာနေရကြလာလေလို့မြန်မာစကားသိမပြီးတော့တာရ အော်ဒါဆိုရင်အမအမေရိကမှာနေရကြာပြီချင်းနေတော့ဘယ်လောက်ကြာပြီမလို့လဲ 3လပေါ့ညီမလေးရ ရှမ်း3လငါတော့ဘယ်လောက်မှနေရအဲ့လောက်ထိစကားပါလေ ဘာပြောလိုက်ကြလဲညီမ မဟုတ်ပါဘူးဒါနဲ့လေအမဘာကိစ္စရှိလို့လဲမသိဘူးရှင် ဟွာလေမကညီမလေးရဲ့ Facebook page မှာno Facebook post မှာတင်ထားတွေ့လိုက်တယ်ဗာလေ roommate ရှာတာလားမလည်းစိတ်ဝင်စားလို့ ဟုတ်ဟွာလေအမဒီမှာလာနေခြင်းလို့လားမသိဘူးရော ဟုတ်တယ်ညီမလေးအမစိတ်ဝင်စားလို့အမကလေရှေ့ဖက်တဲ့ဘန်ကောက်ရောက်မှာကရောက်တာနဲ့တန်းပြီးတော့လာနေလို့ရလားညီမလေး ဟုတ်ရပါတယ်အမတခုတော့ရှိရနော်အမညီမကလေအေးဆေးနေတတ်တဲ့သူဆိုတော့လေအတူနေစီးကန်းလေးတော့လိုက်နာပေးရမယ်နော်အမ အဲ့ဒါတော့ဘာမှစိတ်ပူမနေညီမလေးမလည်းဒီကရက်မှာအေးဆေးပဲတန်ရှင်းလိုက်နေတာပြီးတော့ညီမလေးတလားဟိုမာရောကလေ5 star hotel လို့မျိုးအိမ်ကြီးမှာနေတာ ဟုတ်လားအမမိဘတွေကအဲ့လိုအိမ်ကြီးတွေမှာအလုပ်လုပ်တာလား ဟုတ်ပါသူကချန်စားโอ้ยဘာလဲဘာချန်စားလဲမရမျိုးနဲ့ရုံနဲ့ချမ်းတာညီမလည်းဘာမေးလိုက်တာလဲအမကလည်းစတာပါဒီလိုပေါ့နော်ဟုတ်ကဲ့အမကတကယ်လို့ဒီကိုလာမယ်ဆိုလို့ရှိရင်လေလာလို့ရတယ်ဒါပေမဲ့နည်းနည်းလေးစဉ်းစားရမိတာလေအမကဒီလောက်ချမ်းသာတာလေဘာဖြစ်လို့အကောင်းစားကွန်ဒိုကြီးမှာသွားမနေရလဲ ဒါလားမကတူရီတော်တမီးဆိုတော့အဖော်မတ်တယ်အားကြောင့်မို့တငယ်ချင်းတွေလည်းရကျင်တယ်ပေါ့နော်အားကြောင့်မို့အဲ့လိုမျိုးနေတာပြီးကြတော့မှအဲ့လိုမျိုးထိုင်းနိုင်ငံ culture တွေလည်းလေ့လာကျင်တယ်ပြီးထိုင်းစာလည်းသင်နေတာညီမလေးအဲ့တော့လေအားကြောင့်မို့အမှနေတာပြီးတော့ညီမလေးကထိုင်းစကားအရန်ကျွမ်းတယ်ဆိုတော့မောက်ထိုင်းစကားသင်ပေးမှလား free တင်ပေးရမှာလား freedom မဟုတ်ဘူးပေါ့ကျွန်တော်လို့မကညီမလေးကိုအင်္ဂလိပ်စာပြန်သင်နေလေဘယ်လိုလဲ ဒါဆိုရင်တော့မစိုးပါဘူးညီမကလည်းဒီ international company မှာအလုပ်ဝင်ချင်တာဆိုတော့လေ ရတာပေါ့ ဒါဆိုရင်အမမလာခင်တပတ်လောက်ပေါ့နော်ဒါမှမဟုတ်လည်းတစ်ရက်လောက်လည်းရပါတယ်ကြိုတင်ပြောထားပေးလေညီမ coffee ဆိုင်လေးမှာစောင့်ပြီးတော့အတူတွေ့ရင်လည်းပြီးမှအိမ်သွားကြမယ်လေ Okay ဒါဆိုရင် see you နော်ညီမလေး ဒါနဲ့လေအမရဲ့နာမည်ကဘာကြီးလဲ မနာမည်က Chesley Taylor ရှမ်း